ဘယ်လိုပြောပြအောင်ဟိုဟိုဘက်ဘေးရလူကဟိုဘက်ဘေးရလူကစားနေတော့ကသူကတက်လို့ထဲနဲ့ချက်ချက်ပါတယ်ချက်ပေါင်တယ်ချက်ရပုံကဟာရောင်တွားရမှာတယ်နော်ရှင်ကြီးကြတာပဲOkay အားလုံးဒီလာပါ PS Station Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်။အာဒီနေ့ကျွန်တော်အခုတလောပေါ့နော်ဗီဒီယိုမတင်ပြစ်တာတော်တော်လေးကြာပါပါတယ်။၃ညလောက်ရှိပေါ့နော်။ဘာဖြစ်ကျော်ဒီနေ့မှာတော့ဗီဒီယိုတင်ပေးပါမယ်။ဘလို့ဗီဒီယိုတွေလဲဆိုတော့ကျွန်တော်တို့အစားအစာတွေကိုလွန်လွန်ကျွတ်ကျွတ်စားတဲ့တလုံစားဘဲကြီးတွေတလုံစားဆော်ကြီးစားဆော်ကြီးစားဘဲကြီးအကြောင်းကျွန်တော်စူးစမ်းထားပါတယ်။အဲ့ဒီကျွန်တော်တို့ကြည့်ရှုပြီးတော့မှပရိသတ်တို့နဲ့တူတူတရေကြားသွားမှာဖြစ်ပါတယ်။အဲ့တော့တခြားနိုင်ငံ food vlogger တွေကဘယ်လောက်ထိကောင်းမွန်တဲ့အစားအစာတွေကိုဘယ်လိုမျိုးလန်ထွက်နေအောင်စားလဲ။ဘယ်လိုမျိုးကောင်းမွန်တဲ့အစားအစာတွေကိုလန်ထွက်နေအောင်စားလဲ။တလုတ်သေးနဲ့တို့ဘယ်လောက်ထိအများကြီးစားနိုင်တယ်လဲပေါ့နော်။ဘယ်လိုပောက်ကျက်အစားအစာတွေဘယ်လိုမျိုးစားလဲဆိုတာကျွန်တော်တို့တစ်ချက်လောက်တရေယူရင်းနဲ့လေ့လာကြည့်ရှုကြည့်အောင်ပါ။ Okay အဲ့တော့ကျွန်တော်အစီအစဉ်လေးစလိုက်ရအောင်ဗျ။တာယာ Cheers bro ဘာလို့ရတာဟာဟေးရငါဘယ်လိုပြောပြအောင်ဟိုဟိုဘက်ဘေးရလူကဟိုဘက်ဘေးရလူကစားနေတော့ကသူကတက်လို့ထဲနဲ့ချက်ချက်ပါတယ်ချက်ပေါင်တယ်ချက်ရပုံကဟာဘလို့ချက်ပေါင်ချက်ပေါင်ရဲ့ဒီဘက်အချမ်းပေါ့နော်အဲ့အချမ်းဘဇက်ထဲကိုတက်လို့ထဲနဲ့သူကဒီကောင်ဘဇက်တော်တော်ကြီးမှာဗျာကျွထမင်းမစားရသေးဘူးလားကြီးနေတရေကြလာရတကယ်တကယ်တကယ်โอเคဘယ်လိုဖြစ်ဖြစ်ပါတို့ဘယ်လိုမျိုးအစားအစာတွေကိုမင်းရှိတ်ရေးစားမလဲထပ်ပြီးကြည့်ကြည့်မယ်နောက်တစ်ခုကြက်ပေါင်တစ်ပေါင်တလုတ်ထဲနဲ့စားရနော်နဲတဲ့စကေးတော့မဟုတ်ဘဇက်ကြီးရဲ့အကြီးကြီးပဲသိရမလားပါပါဟာဟေးအေး GPS gonna take down this video oh ooh သူအားကြီးကြည့်ပြီးတော့ငါတေးတောင်းอยู่เลยဟာရောတကယ်ကြီး brother တို့ကမစားရအညော်ခံလို့ပါတော့ကြားဘူးမစားရအညော်ခံတကယ်ကျွန်တော်အခုမစားတော့မစားတော့ဒါသူကြည့်နေရတယ်တော်တော်လေးတေးရီယူလာอยู่တော့ဘယ်လိုဖြစ်အာဒါတော့ကျွန်တော်ရဲ့အသေးလေးဖြစ်ပါလေကဘာတစ်ချက်မှာဘိုဂီဘိုက်ဘိုဂီဘိုက်ဘရိုဘာရောက်တာဆူရှိလားဟောဟုတ်စာဟေးနှစ်တုံးကိုတစ်ခါတည်းထည့်တာဟောကျတော့ဆယ်လ်မွန်လေဆယ်လ်မွန်ဆူရှိနဲ့ရောပြီးစားတယ်ဟုတ်ဆယ်လ်မွန်အစိမ့်နေဒါမဲ့သူတို့စားတဲ့ဆယ်လ်မွန်အစိမ့်နေကအသားစိမ့်နေကသူကရေခဲရိုက်ပြီးတော့မှတံမြာသီးတွေပါနဲ့တေးချလှုပ်ပြီးသားပေါ့နော်စားလို့အစင်းနေရပိုးပါသူကတေးအောင်လှုပ်ပြီးသားအဲ့လာကြောင့်အစိမ့်စားပြတာပါကျွန်တော်တို့ဈေးတွေကသွားဝယ်ပြီးတော့မှရေစေးပြီးအစိမ့်စားတာမဟုတ်ပါဘူးပိုးတွေပါသူကတေးချတက်ပြီးသားပေါ့နော်အာရောင်ကေးနာရုကြည့်ကြည့်မယ်အလိုယင်စားအဝယ်ဟဲ့ဒါဘာနိုင်ငံထိုင်းလားဟဲ့လေးနဲ့သွားပြီးဝင်တာနဲ့ယုံစားနဲ့ဘာရဲ့ဒွင်းသီးဒွင်းသီးလားပိန်နေသီးလားဟာအထဲအနစ်စားတာမဟုတ်ဘူးလားအဲ့ဒါဟုတ်ကျွန်တော်သိတာဒွင်းသီးရလေဒွင်းသီးရသူအထဲကအနစ်ပဲဒွင်းသီးစီကိုပဲစားတာတင်ဒါပေမဲ့အခွန်မှသူကစားရတယ်ဆိုတော့နည်းနည်းတော့ထူဆန်ပြီတခုတော့ရှိတယ်အကောင်းနေပါရဲ့မဆူလားမသိဘူးသတိထားတော့စားမယ်ဒါပေမဲ့ဒါတခြားလူတွေပေါ့နော်မဖြစ်နိုင်တဲ့အရာကိုဖြစ်နိုင်အောင်ပေါ့ပေါ့ရှည်ရှည်စားပြတာပါသူကြည်ုံနေအရာသာရှိမရှိတော့ဘာရသာရှိလဲမရှိလဲတခါတော့မစားဘူးတီလဲမတီဘူးဒါပေမဲ့တရေတော့ယူတယ်ကြည်ရတာနေမယုတ်သီးလေးရရှယ် bro damn oh my god မုန်တန်အားကောင်းစူးမယ် brother ဖြည်းဖြည်းလို့အော်ဟာရောင်တွားရမှာတယ်နော်ရေကြီးကြတာပဲသူများတော့ရေတန်နာရေမြင့်ကြတာပဲအစိမ်းပြေးလိုက်တာဟာဘ
ဘယ်လိုမျိုးစသူပါဇက်ကတန်မဏိပါဇက်လားတော့မသိဘူးနော်အစိုးရပါလို့ကိုက်စားလိုက်ရေမြင်းလို့ပါတခြားတလေးဆန်နေတော့မှဟိုကျွန်တော်တစ်ကလအုပ်တို့ပါတော့လေတည်ရမှာတစ်ကလအုပ်ဆိုတော့ဟိုကလအုပ်လေကျွန်တော်တို့တဲကန်နာရတဲ့ကလအုပ်တွေလို့ပါဇက်ကြီးလားမသိသေးတော့တဲကန်နာရတဲ့ကလအုပ်တွေရဗျာတည်ရမလားဟိုကျွန်တော်ကြောက်ခတ်ပင်လို့ပါတော့စားတာလေကန်နာရရဲ့ရတာအစိုးကျုံတွေပါဒီကောင်တွေကဝါးစားနိုင်တယ်သူတို့ရဲ့ပါဇက်ကတန်လို့ပဲအယမ်းမာအဲ့ဘဲပါဇက်ကလည်းအဲ့လိုမျိုးမာတာဖြစ်နေတယ်ဒါမှမဟုတ်ဒီကဒူရင်းသီးစားတာပေါ့နော်ကျွန်တော်ကအရင်တော့ထင်ခဲ့တာဒူရင်းသီးကိုအထက်ရအစီပဲစားတယ်အမှန်တကယ်တော့အခွန်မှစားလို့ရတယ်တော်တက်တည်ပြလိုက်တယ်ကျွန်တော်တို့စရာကြီးဖြစ်ပါတယ်ထိုင်းနိုင်ငံကဖြစ်မယ်โอเคနောက်တစ်ခုဆက်ကြည့်ကြည့်မယ်ဟာဆက်လို့စားဘာကြီးစားတာလဲနည်းနည်းကြည့်လေဘာရီစားနေလားဟုတ်စားပဲပြရတာပဲပြအစားတို့လား maybe ကိုရီးယားပဲပြအစားတို့ဖြစ်ကောင်းဖြစ်နိုင်မယ်နော်ဘာစားလဲကျွန်တော်လည်းမသိဘူးโอเคနောက်တစ်ချက်ကြည့်ကြည့်အဲဘေးဘေးနော်ကျွန်တော်အိုးရင်တော့လည်းတင်မှုတဲ့အိဘေးကြီးကိုဒီဘေးကလူလို့တို့လို့မစားဘူးဟုတ်စားလူပြီးစားတာပေါ့နော်သူစားစားအော်ရဝါရောဝါလာမှာအလားပီဇာကိုမာယိုနီးစ်နဲ့ရောစားတာနော်ဒဲမ်ဘရိုပီဇာကိုမာယိုနီးစ်နဲ့ရောစားတာဘရိုဒါကိုကပ်လီရဲ့စားရေးစကေးဖြစ်ပါတယ် eating စကေးပေါ့နော် eating စကေး eating တော့ beating တော့ okay ဘရိုကျော်ငါဒါလေးထိုင်းဘုံနဲ့နော်ဒါစားတာ what bro damn bro ဒါလင်းနဲ့သွားပြီစမ်းကြဲသွားပြီထူးဆန်းသွားပြီတော်တော်ဟာโอเคအဲ့တပောက်တော့ရှိရဲ့ဒါကျွန်တော်တို့ရေခဲစားပြတာဖြစ်ပါတယ်ခံလို့မောင်းအောင်ဒါတော့ဟာ나တူကြည့်ပြီးတော့တရေတော့မယူသွားပြီးချိန်လာတယ်လို့ပဲရေခဲတွေဝါပြတာမင်းတော့ခလာကဲဝဲကခံတော့ဘာစီဘာရခလုံးကဘာဘုတ်ခလုံးကဟာအိုးရေကဲဝါပြတာငရုတ်သီးနဲ့ထည့်ထားတာဟာရေကဲကိုငရုတ်သီးနဲ့တို့စားလို့ရဘရာသာတို့ရှင်းတယ်နော်ရေကဲကိုဗာလဲငရုတ်သီးနဲ့တို့စားလို့ရနော်အဲ့ဒါငရုတ်တော့ထူးကြီးစမ်းထူးကြစမ်းကြဲပါလေဘာလို့လဲဆိုတော့ကျွန်တော်သူ့ကြည့်နေတရေတော့မကြောက်သွားပြီးချိန်လာတယ်လို့ပဲဘာဘာဘာစားနေလဲโอเคဆန်ဝစ်ကျွန်တော်ဆက်ပွေးရဟာပေါ့နော်ဆက်ပွေးရဘာကြပေါ့အဲ့လားကြီးအရာသာရှိရဟုတ်တယ် brother ကျွန်တော်တော်ကြီးအဲ့လားအရာသာရှိရဆက်ပွေးရဘာကြလို့မျိုးကျွန်တော်လည်းအရန်ကြိုက်တယ်ပေါ့နော်အဲ့ဥစားအဲ့ဘလိုပဲဖြစ်ပါဒီဗီဒီယိုလေးကဒီမှာပြီးသွားပြီပေါ့နော်ဒါကတော့ကျွန်တော်ထူးထူးဆန်းဆန်းအစားအစာတွေကိုအဲ share စားပြတယ်ပောက်ကြရဘဲကြီးဖြစ်ပါတယ်အဲ့တော့ဒီစားပြသွားတဲ့လူတွေထဲမှာဘယ်တစ်ခုကကျွန်တော်တို့မမြင်ဘူးပဲနဲ့အထူးသဖြင့်ဖြစ်စေခဲ့တယ်လဲဆိုတော့လည်းခေါင်းမှာရေးသွားပြီပါအဲကျွန်တော်ရဲ့အသေးတစ်ချမ်းတော့ bogey bye ပါဒါပေမဲ့ထူးထူးဆန်းဆန်းပြောရမယ်ဆိုကျွန်တော်ဒူရင်းသီးကြိုက်စားတဲ့ဘဲယူအရင်နဲ့အရင်ကြိုက်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကလပ်အုပ်ကြီးလေးလိုမျိုးသိရမှာသူ့ပါဇက်တံမီးပါဇက်ကြီးနဲ့ဆိုလို့ရမဆိုးပါဘူးအဲ့တော့ဒီဗီဒီယိုမှာကျွန်တော်အကြိမ်ဆုံးတော့ဒူရင်းသီးစားတာဖြစ်ပါတယ်အဲ့တော့တခြား bro ရောကြည့်နေတဲ့လူတွေရောဘဲဥစားကိုဘဲ food vlogger စားလိုက်တဲ့အစားအစာထူးထူးဆန်းဆန်းဖြစ်သွားစေခဲ့တယ်လဲဆိုတော့လည်းခေါင်းမှာရေးသွားပါဒီနေ့စီစဉ်တာတလောက်ပါပဲကြည့်ရှုအားပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ် bye bye